ညင်ချာတမီဩဇာမှာရွှေဖျံထူအားဖြည့်စေးများကိုလည်းထုတ်လုပ်ထားပါတယ်။ညင်ချာအပင်ထူအားဖြည့်စေးမြင်ချာတင်းနဲ့အထွက်တို့ထူအားဖြည့်စေးအမှတ်နှစ်တင်းနဲ့ဒီအထွက်ပြောရအောင်နော်။ညင်ချာတင်းနဲ့အထွက်တို့အထူးအားဖြည့်စေးအမှတ်နှစ်အမှတ်နှစ်တို့လည်းထုတ်လုပ်ထားပါသေးရဲ့နော်။တုံးရှင်တိတော်ညင်ချာတစိပါစိတ်ချတိချာညင်ချာတမီဩဇာ